အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့စတေမာလာတလာတာဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါလိုက်ရန် share လေးနဲ့လုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ကြည့်ရှုပြီးပရိသတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ကဲကုဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလားသာဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာဒေါက်တာဟူရာဟူတာသမီးတွေဒီလအတော်အတွင်းမှာဥစ္စာပထမဒေါက်တာဟူရာဟူတာသမီးတွေဒီလအတော်အတွင်းမှာမိမိရဲ့စိတ်ထဲမှာမိမိရောငါကပြုတ်ခဲ့ဘူးတော့အမားငါကဖြစ်ခဲ့ဘူးတော့ကိစ္စကိုစိုးရိမ်ပြီးတော့ငါကများသူတို့ဒီလိုလေးပြောလိမ့်မလားငါကများဆိုပြီးတော့မိမိရဲ့အားငယ်စိတ်တိမ်ငယ်စိတ်အမားတွေကိုအလုံးလုံးစိုးရိမ်နေတယ်ဒါမှမဟုတ်ဆိုလိုတာကနော်ဟိုဒါကြောင့်ဆိုလိုတာကဟိုဒေါက်တာဟူရာဟူတာသမီးတွေအနေနဲ့အရာရာကိုစိုးရိမ်မှုကိုမဖြစ်စေပါနဲ့ရည်ရွယ်ချက်ရည်မှန်းချက်တွေအားနေစေတဲ့အတွက်နော်မိမိတို့ပြုတ်လောက်ခဲ့ပြီးသားအရာမှန်သမျှကိုဟိုတိမာလဲပူစရာမလိုတလို့စိုးရင်ကြောက်ရွံ့နေတာလဲမဖြစ်စေဘူးနဲ့မိမိတို့ငကိုကအစင်မပြေမှုတွေဟုတ်လားငကိုကပြုတ်လောက်ခဲ့တဲ့အရာတွေကိုစိုးရင်ကြောက်ရွံ့နေတာမျိုးမဖြစ်စေဘူးလိုအပ်ပါတယ်ခင်ဗျာနော်ဆိုတော့တို့အပြင်ကျမ်းမာရင်းနဲ့ပတ်သက်လာတဲ့အခါဗုဒ္ဓဘုရားဟူတာသမီးမိတ်ဆွေများအနေနဲ့ဒီလာအတော်အတွင်းမှာဆရာတို့18ရက်နေ့အထိကိုကျမ်းမာရင်းနဲ့ပတ်သက်ရင်အင်မတန်အားနည်းချူချညံ့တတ်တဲ့အတွက်အတက်နိုင်ဆုံး18ရက်နေ့အထိကိုတော့ကျမ်းမာရေးဂယုဆိုင်ပေးဖို့နဲ့နော်တာမန်တက်ပို့ပြီးအရှာနေသားတွေတက်ပို့ပြီးဂယုဆိုင်ပေးဖို့လိုအပ်ပါတယ်ထို့သူဗုဒ္ဓဘုရားဟောတာသမီးတွေဒီကာလဟာမိတ်ဆွေတို့အတွေးလွန်နေသောကာလဖြစ်ပါတယ်အရာရာကိုအတွေးလွန်နေတယ်အရာရာကိုစိတ်ထဲမှာဟုတ်လားဟိုတာမန်တက်ပို့ပြီးတော့အတွေးဝေဝါးနေတာမျိုးတာမန်တက်ပို့ပြီးတော့နည်းနည်းလေးလှုပ်ဆောင်ဖို့တုံဆိုင်နေတာမျိုးလေးတွေကြုံရပါတယ်ခင်ဗျထို့ပြင်ဗုဒ္ဓဘုရားဟောတာသမီးမိတ်ဆွေများဒီရက်အပတ်တာအတော်အတွင်းမှာငွေကြေးနဲ့ပတ်သက်လို့နည်းနည်းလေးစိတ်တော့ကလေးနဲ့ရောက်နေရတာမျိုးငွေချင်းနဲ့ပတ်တန်ရင်ကျမကြီးကြောင့်မိသားစုကြောင့်အိမ်ကြောင့်ငွေချင်းနဲ့ပတ်တန်ရင်ဝင်ငွေကဝင်ငွေထွက်ထွက်ငွေကများနေတတ်တဲ့အတွက်အိတ်ပေါင်းနဲ့ဖားပေါက်တို့ဖြစ်ပြီးတော့ငွေချင်းနဲ့ပတ်တန်ရင်အကုန်ကြလေးတွေများနေရတတ်ပါတယ်။ဒါကြောင့်နည်းနည်းလေးစိတ်မကြီးမလင်းဖြစ်ရတတ်တယ်ပေါ့။ဟောစိတ်မကြီးတော့ငွေကျမကြီးကလည်းညံ့တဲ့ကာလဆိုတော့ပို့ပြီးတော့ဟိုကဖြစ်တတ်တဲ့အတွက်ငွေချင်းနဲ့ပတ်တန်ရင်အရာရာကိုလက်လွန်တာမျိုးငွေရှိတာမျိုးမလုပ်ပါနဲ့။အပေါင်းနဲ့မိတ်ဆွေအပြောအပအလောင်းမစားအပြောအပနဲ့ပတ်သက်လို့ငွေကြီးညံ့ပါလေ။လူလိန်ကန်ရတတ်ပါတယ်ငွေရှိတာငားတာမလုပ်ပါနဲ့ညံ့ပါလေ။ထို့တူပဲငွေကြီးနဲ့ပတ်သက်လာရင်မိသားစုအိမ်တွင်းရင်းနဲ့ပတ်သက်လို့မိမိတို့အနေနဲ့ငွေကြေးနဲ့ပတ်သက်လို့တုံးဆွဲတဲ့အခါမှာလေကိုယ်ကြောင်မဟုတ်ပဲကိုကကစီနယ်တက်တယ်ဆိုရင်တော့မဖြစ်မနေအကုန်ကြလေးတွေအများဆုံးကြုံရတတ်တဲ့အတွက်မိမိမိသားစုတို့ကတော့ထားတော့လက်လုံးနဲ့ငွေတွေရှိတာတွေငားတာတွေမလုပ်ဘူးမတန်ခါတတ်ဖို့နဲ့ငွေကြေးနဲ့ပတ်သက်ခက်ပြက်ပြက်ညှင်းလွတ်တတ်ဖို့လိုအပ်ပါတယ်ထို့အတူပဲမိတ်ဆွေတို့အနေနဲ့ဒီရက်လာတော့အတွက်မှာဆိုရင်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ရှေ့တို့လှုပ်ဆောင်ရကောင်းပါတယ်နိုင်ငံခြားခရီးသွားနဲ့ပတ်သက်လာတဲ့အခါမှာပြည်တွင်းပြည်ပဘာသာစကားသင်တန်းနဲ့ပတ်သက်ရင်ရှေ့တို့လှုပ်ဆောင်လို့ကောင်းပါတယ်တို့တူပဲဟိုစက်ပစ္စည်းနဲ့ပတ်သက်တာမျိုးစားတောက်ကုန်တွေကိုပိုင်လုပ်ငန်းတွေဆိုင်စီအဆရှိရဲ့လုပ်ငန်းတွေအကျိုးပေးပါလေဒါကြောင့်ငွေချင်းနဲ့ပတ်သက်ရင်မိမိနေနဲ့မိမိလက်ထဲမှာငွေချင်းလုံးနေရင်းနဲ့ထားတာမျိုးထက်ငွေချင်းနဲ့ပတ်သက်လာတဲ့အခါမှာဟိုမိမိလက်ထဲထားတာကငွေမမြဲတက်တော့ကာလာပတ်တာဖြစ်တဲ့အတွက်ရောင်းတာတခုခုဆိုငွေချင်းနဲ့ပတ်သက်ရင်ကိုဟာပဏာနေရရမှာယနေ့လှုပ်ဆောင်တာကပုံမူအတာကောင်းမှုစေပါလေတို့တူပဲမိတ်ဆွေတို့နေနဲ့အထယ်အလိုက်တွေတီတီဖနက် online social media နဲ့ပတ်သက်တာတွေစတင်လှုပ်ဆောင်လုပ်တဲ့အလုပ်တွေကိုပိုင်လုပ်ငန်းတွေဆက်သွယ်ရေးတွေစံစီစေးစားစားပောက်ကုန်းစက်ပစ္စည်းလုပ်ငန်းတွေထို့သူရွှေငွေရတနာကြောင့်ရအဆက်ရှိတာတွေမိမိလှုပ်ချင်ဖြစ်စင်တော့အရာတွေ OA champion တွေပါလေဝယ်လာပြောင်းလာရွှေရဆောက်တာအဆက်ဆက်ရရကိုကိုယ့်လက်ထဲထားတာတည်းရင်းနှီးလှုပ်ဆောင်တာကပုံမူအားသာကောင်းမှုပြီးတော့အဆင်ပြေနိုင်ပါလေထို့သူပဲမိတ်ဆွေဟောင်းအပေါင်းတင်ဟောင်းကြီးစားအောင်ရှစ်သူဟောင်းတွေစိတ်တော့ကပေးတတ်ပါလေဒါကြောင့်အဟောင်းတွေကိုပေးဖယ်ပြီးတော့အတက်ကလေးရရှိမှာမဟုတ်ပါအတက်ကလေးတွေကိုလို့ပေါ့မိတ်ဆွေဟောင်းအပေါင်းတင်အောင်နေနဲ့ပတ်သက်လို့အားနေတတ်တယ်အလောင်းကစားအပြုတ်အပားနဲ့ပတ်သက်လို့ရှိရင်နည်းနည်းလေးလိုလာထမှာပူစီပါလေညံ့ပါလေထို့အတူပဲမိတ်ဆွေတို့အနေနဲ့ဘုဒ္ဓဘုရားတာသမီးဒီကာလမှာမိမိခန္ဓာကိုယ်ပေါ်မှာရွှေတင်တာမျိုးရွှေဝတ်တာမျိုးလေးတွေအတက်နိုင်ကြောအသစ်စင်တာမျိုးလေးတွေနည်းနည်းလေးအားနေစီတယ်ဆိုတော့ခန္ဓာကိုယ်ပေါ်မှာနော်မိမိရဲ့ခန္ဓာကိုယ်မှာအလှပတန်ဖိုးရှိတဲ့အရာတွေပစ္စည်းတွေတင်တာမျိုးထက်တင်တာအားနေတယ်ပေါ့နော်ညံ့တယ်ပေါ့ဘုဒ္ဓဘုရားတာသမီးဒါကြောင့်မိမိအနေနဲ့ဒီကာလမှာမပြင်းစင်မဆဲတာချင်းမလိမ့်ကျင်တာမျိုးလေးတွေကြုံရတတ်တယ်။လုပ်ငန်းနဲ့ပတ်သက်လို့ရှိရင်ယာတို့တိုးနိုင်ပါတယ်။လုပ်ငန်းယာတို့တက်နိုင်ပါတယ်။ထို့အတူလုပ်ငန်းကိန်းကနဲ့ပတ်သက်ရင်စတင်လှုပ်ဆောင်တာအားလုံးအကျိုးပေးပါတယ်။ညနာကငွေချင်းနဲ့ပတ်သက်လို့ရယ်အပေါင်းတင်မိတ်ဆွေအိမ်တွင်းရဲ့ပြဿနာလေးအရှုံးနေပဲငွေကုန်ကြေးကြများတတ်တာမျိုးလေးတွေပေါ့။ဒါလေးတွေပဲညံ့ပါတယ်။အထူးသဖြင့်အိမ်တော်ရင်းနဲ့ပတ်သက်လို့လူမှုရင်းနဲ့ပတ်သက်ရင်ဆွဆွဲခံရတတ်ပါတယ်ပြုဆိုင်ဆင်ခြင်းပေးပါ။မဟုတ်မှတဲ့အနေနဲ့မိမိကိုကြောင်ပိတ်ဆွဆွဲတာယူဆွတာမျိုးလေးတွေကြုံရတတ်တဲ့အတွက်အထူးပြုဆိုင်ဆင်ခြင်းပေးပါ။တောင်ဆူဆူရက်တွေကိုခရီးမထွက်ပါနဲ့ခရီးထွက်တာမျိုးလေးတွေကညံ့ပါတယ်ထို့အပြင်မိသားစုအိမ်တွင်းရဲ့ပြဿနာတွေအိမ်တွင်းမှုကိစ္စတွေတော့ဒါမျိုးကိစ္စတွေမှာတော့တာမန်ထက်ပို့ပြီးတော့ကိုကဦးစီးဦးဆောင်မလုပ်ပေးပါနဲ့ညံ့ပါတယ်ပြဿနာဖြစ်ရတတ်ပါတယ်ထို့အပြင်မိမိကိုတပုတ်လေးလွင်ပြောတာတွေ
မဟုတ်မဟုတ်တဲ့တင်းလေးပြောတာမျိုးလေးတွေမိမိရမကောင်းတဲ့အပုပ်တင်းလေးတွေစောင်းတာမျိုးလေးတွေကြုံဟတ်တတ်တဲ့အတွက်ဘယ်သူ့ကိုမှဘယူးမဆိုင်ပဲအဆက်ဆက်ရရှိတူဆောင်ပြန်လှုပ်ဆောင်ရအောင်ကောင်းပါလေနော်ဟိုမိမိနဲ့ဒါတွေကိုဘယူးမဆိုင်ဖို့ပဲလိုအပ်တာပေါ့ထို့ထို့တူဒီလာအတွင်းမှာပုတ်တစ်ခုရအောင်တာသမီးတွေယာလူလုပ်ငန်းတိုးတက်ပါတယ်ယာလူလုပ်ငန်းပြောင်းရွှေ့တာမျိုးလုပ်ငန်းအသစ်လှုပ်ဆောင်တာမျိုးလေးတွေအရာရာအကျိုးပေးအားသာကောင်းမှုစေပါတယ်မေဆွေတို့အနေနဲ့တာသမီရဟလာတာသမီမရသူတွေတာသမီရရှိနိုင်ပါတယ်တို့တူပဲရှိပြီးသားတာသမီတွေရဲ့နည်းနည်းလေးစိတ်ဒုက္ခပေးရတာမျိုးလေးတွေစိတ်ညစ်စရာလေးတွေလည်းပေးရတတ်ပါတယ်ဆိုတော့ထို့အပြင်မေဆွေတို့ဒီရလာတော်အတွင်းမှာဘာသာရေးနဲ့ပတ်သက်လို့ရှိရင်ဖရာတရားမိတတ်ပါတယ်ဒါကြောင့်ဘာသာရေးနဲ့ပတ်သက်ရင်ပါဇက်ကဖရာလက်ကကာရမလုပ်စီပဲလက်ပြီးကြကြထိထိရောက်ရောက်လှုပ်ဆောင်ပြီးဖရာတရားပုံမှုလှုပ်ဆောင်ပြီးကိုလိုအပ်ပါတယ်လက်ရှိမှာမိမိအနေနဲ့မထင်မှတ်ဖဲနဲ့ခရီးသွားလာမှုတွေကြုံရတတ်ပါတယ်တို့ရအတွင်းဟိုဘယ်လိုပြောမလဲမိမိအနေနဲ့အပေါင်းအသင်းမိတ်ဆွေတွေနဲ့ပျော်ပွဲစားခရီးမျိုးတွေဒါမျိုးတွေနဲ့ပတ်သက်လာရင်တော့အတက်နိုင်ဆုံးအပြော်မကျူးဖို့တော့ဂိမ်းဆိုင်ရမှာပေါ့ကိုကိုကိုတိမ်းမှရမှာပြီးတွင်ပြီးပါဖိသွားနိုင်ငံခြား passport visa လုပ်ငန်းနေနဲ့ပတ်သက်လာတဲ့အခါမှာခြေတူးဆောင်ရစ조사ရင်အဆင်ပြေနိုင်ပါတယ်လူငယ်တွေအရှိရင်မှာတော့စုပ်လဲစုစားလဲယူဖြစ်တာပါတယ်ဇလိုရကအရှိရင်နဲ့ပတ်သက်လာရင်ဟိုဘယ်လိုပြောမလဲညနာပွင့်တလာကိုရီးစားရဟုတ်ခတ်တယ်ပေါ့ဇလိုရကဝဝအေးဝဝတာစားလာလိုက်ပါတော့ဘုဒ္ဓဘုရားသာသမီတွေဟိုပလစ်ခံရတတ်တယ်ပလစ်ခံရတတ်တယ်ပေါ့အရှိရင်နဲ့ပတ်တိုင်းညံ့ပါတယ်အရှိရင်နဲ့ပတ်တိုင်းသမီးရီးစားတွေအနေနဲ့ကတော့ညံ့ပါတယ်ဆိုညံ့တယ်ပဲပြောချင်ပါတယ်အရှိရင်နဲ့ပတ်တိုင်းသမီးရီးစားတွေနည်းနည်းတဦးနဲ့တဦးတယောက်နဲ့တယောက်ပြဒနာအရှုပ်တွေဖြစ်ရတတ်တယ်။တဝင်းတို့ရိုးစစ်တာမျိုးလေးတွေအိမ်တွင်းရေးပြဒနာလေးတွေပဋိပက္ခလေးတွေလူမှုရေးရိုးစုပ်ပြဆွဲမှုလေးတွေကြောင့်တုံးနဲ့တူတယောက်နဲ့တယောက်မထင်မှတ်ဖဲအဆက်အသွယ်ပြဒနာမျိုးလေးတွေကြုံရတတ်တာမျိုးတွေးရတာမျိုးလေးတွေကြုံရတတ်ပါတယ်။နော်တို့တူဒီလအတွင်းမှာဗုဒ္ဓဘုရားတာသမီတွေနေနေအိမ်အောင်ဖတ်နဲ့ပတ်သက်ပြီးတော့ငွေတွေလုံငနေရင်ငနေဝင်လာတတ်ပါတယ်။ဒီကြတာကဒီလအတွင်းမှာငကားကောင်းပြောင်းပြီးတော့ဆို18ရက်နေ့ကြော်တာနဲ့အရာရာကံရဲ့အတာမှုတွေလုံငနေရင်ငနေရရှိလာမှာပေါ့။ဟောဒီကြတာကဒီလအတော်အတွင်းမှာဆိုလို့ရှိရင်အရေးကြီးတဲ့လုပ်ငန်းတွေလှုပ်ဆောင်တဲ့အခါမျိုးတွေကြာရင်ဟုတ်လင်းယောက်ျားနဲ့ပတ်သက်တာမျိုးအိမ်အောင်ပတ်နဲ့ပတ်သက်ပြီးတိုင်ပင်စူးစမ်းလှုပ်ဆောင်တာမျိုးအကျိုးပေးပါတယ်။ဒါသမီးရနိုင်ပါတယ်။ပြီးတော့ဒီကာလဟာကိုကိုတိုင်းထက်ပဋ္ဌံဆက်ပုဂ္ဂိုလ်ဆက်တည်းရဲ့အကူအညီကိုဟောမိမိရဲ့ဘာသာတရားမေတ္တာတွေကိုအားချုပ်စူးစမ်းယုံကြည်စိတ်နဲ့ပုံမှုလှုပ်ဆောင်မှတာအောင်ပြင်အဆင်ပြေမယ်လာဖြစ်ပါတယ်။ထို့အတူပဲမိတ်ဆွေတို့ဒီလအတော်အတွင်းမှာနေဝေးကဒါသမီးဆွေမျိုးသားချင်းတွေမိမိရှိဖို့အလဲလာတာမျိုးစုံရတာမျိုးလေးတွေရရှိတတ်ပါတယ်။ထို့ပြင် OH Champion ပိုင်ဆိုင်ခြင်းနဲ့မိတ်ဆွေဗုဒ္ဓဘုရားတို့ဒါသမီးတွေဒီကာလမှာဆူတောင်းမှာအဆင်ပြေပါအခွင့်အလမ်းတွေပေါ်လာတတ်ပါတယ်။ထီကံတော့ဆန်လို့ကောင်းပါတယ်။ဒီကဆမ်းမှာတားချွေကိုရတယ်လို့ယရနာပုံဆိုင်ကိန်းနဲ့ဆိုင်တယ်လို့ငွေလုံးငနေချင်းငနေနဲ့ဝင်လာမယ်တို့ရတွင်တီထိုးတဲ့အခါကိုတူးတဲ့တယောက်တည်းထက်မိမိအနေနဲ့မိမိရဲ့တာသမီးတူးတယောက်နဲ့ဆက်ပြီးအမိခံထိုးတာမျိုးသူတို့နဲ့ကိုထိုးခိုင်းတာမျိုးဒီလိုမျိုးဆက်လို့ပေါင်းစုထိုးပြီးတော့မိမိတို့အနေနဲ့ဒါလေးကိုအတက်နိုင်ဆုံးနောက်တစ်ခါပြန်မကြည့်ပဲနဲ့နော်ခဏခဏအလွတ်ကြတာလည်းနောက်တစ်ခါပြန်မကြည့်ပဲနဲ့တိမ့်စီထားပြီးထွက်တဲ့ရံမှာဟိုဖြစ်ပေါ့ဒါမျိုးလေးတွေလုပ်ပေးပါနော်တစ်ခါထက်တော့ဝဲလာပြီးတစ်ခါထက်တော့ပို့ပြီးတော့အတက်နိုင်ဆုံးထုတ်မကြည့်နဲ့ပေါ့တို့ကဒါမျိုးလေးတွေလုပ်ဆောင်ပေးပါဒါဆိုရင်အားသာကောင်းမှုစေပါလေဖရာစင်းလူနော်ပုံတော်တွေမိမိအိမ်ကိုသူဖြစ်စေလက်ဆောင်ရတာမျိုးလေးတွေရရှိတတ်ပါတယ်။ဒါဆိုရင်မိတ်ဆွေအနေနဲ့နော်မိမိအနေနဲ့မိမိရဲ့မွေးနေ့မွေးရက်ကိုခြောင်ပြီးတော့ကြံတဲ့ရက်တွေမှာပင့်ဆောင်ပေးပါကံကောင်းမှုတွေလို့ရရှိတတ်ပါတယ်။ထို့တူအိမ်ဖရားမှာအိမ်ဖရားမှာနော်ဟိုဘယ်လိုပြောမလဲမိမိတို့ရဲ့အိမ်ဖရားမှာကျွင့်ကြနေတယ်နော်ဟိုဆနာလို့ပေါ့ TV တွေလူလာမျိုးနော်အိမ်မှာ TV မရှိသေးတဲ့မိတ်ဆွေတွေ TV လူလာမျိုး TV ရှိတဲ့အခါ TV ကိုဟိုနှစ်လက်မလူကောင်းတာမျိုးတွေ TV နှစ်လက်တွေမှာဖြစ်စီပါနဲ့မိမိအိမ်ပြားမှာဒါပြီးတော့ TV လေးအစ်တက်လက်လဲပေးတာမျိုး TV လေးစောင်းပေးတာမျိုးလုပ်ပေးပါ TV စောင်းတဲ့အခါ TV ပါတက်လက်ပဲစောင်းမှာနော် TV လေးဖွင့်ပြီးလူတန်းပေးပါအဆင်ပြေပါမယ်ဒါအပြင်မိတ်ဆွေတို့ဒီအပတ်တာတော့အတွင်းမှာငွေကြေးနဲ့ပတ်သက်ရင်တော့အားနေပြီးတော့ခဏခဏညင်ညူရတတ်တဲ့စိတ်မျိုးတွေကြုံရတတ်တယ်သို့တော့ဘုရားဥယျာဉ်တာသမီးမိတ်ဆွေတွေနေရာထိုင်ခင်း OA ရှံမြေရာထူးလုပ်ငန်းနဲ့ပတ်သက်ရင်အရာရာရှိလို့လုပ်ဆောင်ပါအပြောဆိုလုပ်ငန်းကိုင်းကအဆက်ဆက်ရရအဆင်ပြေပါတယ်အိမ်တွင်းရေးပြဿနာတွေညံ့ပါတယ်ပြီးတော့မိတ်ဆွေတို့เนี่ยဒီကာလမှာပတ်စံပျောက်တာမျိုးဖုံးဆက်ပစ္စည်းဆိုင်ကပျောက်တာမျိုးလေးတွေအယူဆိုင်ပါဒါလေးတွေထပ်လောင်းစရာအကြံပေးလိုပါတယ်ထို့အတူဒီရလာအတော်အတွင်းမှာအိမ်ဆောင်ရေးနဲ့ပတ်သက်ရင်တော့အဆင်မပြေတာမရှိပါဘူးအဆက်အသွယ်ပြတ်နေတဲ့မိတ်ဆွေတွေပြန်လဲအဆက်အသွယ်ရရှိတာမျိုးလေးတွေကြုံရတတ်ပြီးဟောပျောက်တော့သူချလဲတွေ့ရတတ်ပါတယ်ဒါသမီးဆွေမျိုးသားချင်းတွေရဲ့အကူအညီထောက်ပံ့တွေထူးထူးခြားခြားရရှိတတ်တော့လာဖြစ်ကြောင်းဆရာကထပ်လောင်းပြောလိုပါတယ်မိမိအိမ်ထဲမှာရက်ကုန်နေတော့ပြက်ကတိန်တွေဒိတ်ကုန်နေတော့ငွေစရင်ရစရာအဟောင်းတွေဟိုဘယ်လိုပြောမလဲရက်လွန်နေတော့ဒိတ်ကုန်နေတော့အတုံးမပြီးတော့လေရက်ဆွဲရင်ရှင်ချာဖွေပြီးစွန့်ပြစ်လိုက်ပါဟောမိမိအိမ်အပြင်မှာအတုံးမပြီးတော့တဲ့မနစ်ကပြက်ကတိန်ကိုဒီနှစ်ရှိတာတာမျိုးရှိရင်စွန့်လိုက်ပါဒါဆိုရင်ဟိုပိတ်ပင်ဟန်တာတားဆီးနေရတယ်ညံ့ပါလိမ့်မယ်ကျမကြီးမကောင်းတဲ့ဘုဒ္ဓဘုရားကိုတာသမီးမိတ်ဆွေတွေဒီလာထဲမှာမိမိတို့ကျမကြီးရှူရှာတာမျိုးဖြစ်တဲ့အတွက်မဖြစ်ရသေးတဲ့သူလည်းလှုပ်လို့ရတယ်လို့ဖြစ်ရတဲ့သူလည်းလှုပ်လို့ရပါတယ်မဆန်းဆန်းပါခင်ဗျာဆရာဒီမှာအများနဲ့ဟောနေတာပါတယောက်ချင်းစီဟောမပြီးနိုင်ပါဘူးခင်ဗျာတော့ဆိုတော့မိမိတို့အနေနဲ့မိမိအိမ်ကဘုရားကျောင်းဆင်းလူတော်လေးကိုတစ်စုံရှာရှာပြီးတော့အောက်မှာရေလေးဖလားလေးခံပြီးတော့မိမိရဲ့တက်စီနမောတတဗကဝါတော်အရဟတော်တမန်တံမှုတတဆိုအသက်30ဆိုအခွက်30ဘုရားကိုဦးကောင်းတော်အနေနဲ့ရေတက်ပေးပါမိမိမွေးနေမှာပို့တခုနေမှာဒါပြည့်ရဲ့အခါမှာဒီလိုမျိုးရေတက်ပြန်ပြီးတော့လုပ်ပြီးပါမိမိရဲ့ညံ့နေတဲ့ကျမ်းမာရေးကံနေညံ့သွားတာညံ့နေတာကြီးအားလုံးယူပြစ်တယ်လို့မဟုတ်ရင်တော့တဝန်ဒီပါတတ်တာကောင်းမှုပြီးတော့အဆင်ပြေလာပါလိမ့်မယ်ဘုဒ္ဓဘုရားကတာသမီးတွေဒီလာတော့ဆရာတူမပြောတော့ပါဘူးအကျိုးမပေးတဲ့နေသားတွေဟာတော့ဗုဒ္ဓဖုနဲ့ယာဟုတာသမီးတွေဟာထိုနေသားတွေရဲ့ဗုဒ္ဓဘုရားကတာသမီးတွေနဲ့ပတ်သက်လို့တွဲမလုပ်ပါနဲ့ထို့အတူအရေးကြီးတဲ့လုပ်ငန်းတွေကို20
4ရက်နေ့25ရက်နေ့နဲ့28ရက်နေ့ဒီမှာပြောဆိုလောက်ဆောင်ရတာအထင်တော်လေးကြီးကြံ့ကြလေးကြီးဖြစ်တဲ့အတွက်အယူဆိုင်ပေးဖို့လိုအပ်ပါတယ် OA ချမ်းပြီးစောက်ရတတ်ပါတယ် OA ချမ်းပြီးပြောင်းလာတတ်တယ် OA ချမ်းပြီးချွေတာပြောင်းတာရရှိတာပိုင်ဆိုင်တာဝယ်တာအလုံးနဲ့အကောင်းနဲ့ဆိုတဲ့အကြောင်းနဲ့ဒီလိုအခွင့်အလမ်းကောင်းနေပေါ်လာရင်ရှေ့တို့ဆောင်ရွက်ဖို့လိုအောင်ကြောင်းစီကပြောလိုပါတယ်လူရမှုပြုမှုဆောင်ရွက်တိုင်းမှာမိမိအနေနဲ့နော်အိမ်ကမျက်စွာဘုရားမှာတို့မဟုတ်အိမ်ဝင်ပေါက်လေးမှာအမွှေးနှက်တာလေးတစ်ခုကိုဘယ်လက်နဲ့ဘယ်လက်နဲ့ညှက်ပြီးတော့စူတောင်းပြီးတော့လူရမှုပြုမှုဆောင်ရွက်ရင်အဆင်ပြေပါလေဆရာငယ်နာပြည်တင်ဟောချင်ရင်ခွန်ကို3ညာ2ကို3ညာ4တချောင်းဘိုက်ပါမှာဆက်သွဲဟော sorry 7902904410 telegram နဲ့ whatsapp မှာဘိုက်ပါနံပါတ်က4663446မှာဆက်သွဲပြများနိုင်ပါတယ်ခင်ဗျာဆိုတော့ဒီလအတွင်းမှာအကျိုးပေးတဲ့အရာအနေနဲ့အစိမ်းရောင်အသားရောင်စင်စွဲရောင်တွေဟာမိတ်ဆွေတို့ရဲ့ကံကူအသားကောင်းမှုစေပါတယ်။ထို့အတူစနေအင်္ဂါသတိတွေနဲ့တွဲပန်းလုပ်လို့အကျိုးပေးအသားစေပါတယ်။ဒါအပြင်အကျိုးပေးတဲ့ကဏ္ဍအကြရာတွေနဲ့ခုနှစ်ကဏ္ဍတစ်ကဏ္ဍ၆ကဏ္ဍအကျိုးပေးပါတယ်ခင်ဗျာ။မက်ဆေ့ချာမှာမေးလို့ရပါတယ်မက်ဆန်ဆန်ပေါ့ခင်ဗျာ။နော်ဆိုတော့ထို့အတူပဲမိတ်ဆွေတို့ဒီရက်အပတ်တာအတော်အတွင်းမှာနော်ဟိုမိမိတို့အနေနဲ့နော်ဒီရက်အပတ်တာအတော်အတွင်းမှာဆိုလို့ရှိရင်အကျိုးပေးအသားပြီးကံကောင်းစေတဲ့အရာဟာဆိုရင်တော့အနောက်တောင်တောင်ရဟာမိတ်ဆွေရဲ့ကံကိုကောင်းမှုတိုးတက်စေပြီးတော့မြောက်ဆူဆူရက်နေဟာမိတ်ဆွေရဲ့အမှုကြီးပေးနိုင်မဲ့သူတွေစောင့်ကြံနေလက်ရှိပါတယ်။ဒါအပြင်မိတ်ဆွေတို့ဒီရက်ပတ်တာအတော်အတွင်းမှာရွှေဝယ်တာမျိုးလေးတွေလူဝင်တာမျိုးလေးတွေကိုဖြစ်နိုင်ရင်18ရက်နေ့နောက်ပိုင်းမှာလက်ခံဖို့လိုအပ်ကြောင်းနဲ့ညာရင်ညာနေဝယ်တာမျိုးရွှေဝယ်တာမျိုးလေးတွေအကြောင်းကျန်မာရေးညံတာစီးပွားရေးအခက်အခဲလေးတွေကြုံရတတ်တဲ့အတွက်ဒီ18ရက်ငကားပြောင်းလို့မှာလက်ခံစီတွားစီချင်ပါတယ်လက်ခံစီချင်ပါတယ်ဆိုတဲ့အကြောင်းဆရာကထက်လောက်အထူးသတိပေးရင်းနဲ့ငွေကြေးကံကောင်းစီပြီးမိမိတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေပြပကံလည်းကောင်းပါတယ်နော်ကိုရဲဝင်ခင်ဗျာနော်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေရောင်းထွက်ဝယ်သွားပြီးတော့လက်လာပါပြီးဝင်လန်းစီရအလုံးကမိတ်ဆွေတို့အနေနဲ့အဆက်ဆက်ရရအောင်မြင်ပြီးတော့မိမိရဲ့ကံကောင်းပြီးအဆင်ပြေစေရန်တည်င်းစာဆက်ကူတွေတခုကိုလိုက်ပြီးတော့တည်င်းစာဆက်ကူတွေတခုကိုလိုက်ပြီးတဲ့အခါမှာမိတ်ဆွေရဲ့ကုန်ပစ္စည်းရောင်းဝယ်မှုတွေကိုထိတွေ့ရိုက်ခတ်တို့ထိပြီးရောင်းလိုက်ပါကမိတ်ဆွေတို့ရဲ့ရောင်းဝယ်ရည်တွေတွက်လာပြီးအဆင်ပြေလာမယ်ဆိုတဲ့အကြောင်းဆရာကဟောရင်းတယ်ဒီရက်လာအတွင်းမှာအဆက်ဆက်ရရအဆင်ပြေစေပြီးတော့အစီအပြေစီပြီးတော့ငွေကြေးကံအားကောင်းစီရန်ရေရာအနေနဲ့ဆိုရင်တော့အစိမ့်ရောင်ဖန်ပလင်းတစ်လုံးထဲမှာအစိမ့်ရောင်ဖန်ပလင်းတစ်လုံးထဲမှာနှင်းစီပန်အနီရောင်တစ်ပွင့်ကိုထိုးပါအစိမ့်ရောင်ဖန်ပလင်းထဲမှာနှင်းစီပန်အနီရောင်တစ်ပွင့်ကိုထိုးဒါပြီးတော့အမြင့်တနေရာမှာတင်မိမိအမွှေးနှက်တာဆွပြန်ပြီးတော့စူတောင်းလိုက်ပါဒါဆိုရင်အဆက်ဆက်ရရအောင်မြင်ပြီးတိုးတက်သွားမယ်ဆိုတဲ့အကြောင်းဆရာကဟောရင်းနဲ့ဘုဒ္ဓဘုရားဟောတာသမီးတွေအားလုံးအဆက်ဆက်ရရအစဉ်ပြေအောင်မြင်ကြပါစေလို့